ခေါင်းထဲမှာအမိုက်တွေထက်အဲ့ဒီအမိုက်တွေနဲ့ပူလောင်နေတယ်ဆိုလို့ရှိရင်ခေါင်းအေးမထားနိုင်တော့ချော့ခေါင်းအေးဆိုလို့ရေစွတ်တာမျိုးမလုပ်လိမ့်နဲ့နော်အေးပတ်တော့မယ်ခေါင်းအေးထားဆိုတာအပူတွေအတွေးမတွေးနဲ့အရှုပ်တွေမထက်နဲ့မြူနီစပယ်အမိုက်ပုံကြီးမဖြစ်စေနဲ့ကိုယ်အုံနောက်ထဲမှာကြည်လင်အေးမြပြီးတော့တန်မိုးရှိတဲ့အရာတွေသာခေါင်းနဲ့ထည့်အလို့မို့ဆိုရင်အမိုက်ပုံကြီးဖြစ်သွားလိမ့်မယ်အဲ့ဒါတွေမထက်နဲ့ဝုန်းကိုတော့ချောင်းချောင်းထားခြေထောက်ကိုတော့နှွေးလေးထားလို့ပြောချတယ်ပေါ့နော်ခြေထောက်နှွေးခေါင်းအေးဝန်းချောင်းချောင်းလူဘဝမှာတော့အဲ့ဒါကြီးပွားတိုးတက်ခြင်းအကြောင်းတွေပဲကျမ်းမာပြီးတော့ကြီးပွားတိုးတက်တဲ့အကြောင်းအဲ့ဒါကြောင့်ဘဝမှာစာရင်နောဆိုတာဆင်ញင်သုံးသက်တတ်ရမယ်ကိုယ့်အခြေအနေကိုကိုယ်ဆင်ញင်သုံးသက်တတ်ရမယ်ငါလှုပ်နေတာဘာတွေနဲ့အချိန်ကုန်နေသလဲငါဘာလှုပ်တဲ့သလဲဆိုတာကိုအမြဲတမ်းဆင်ញင်သုံးသက်ရမယ်ဒီတဲ့အစင်းမြင်လို့နိဗ္ဗာန်ရချင်တယ်ဆိုလို့ရှိရင်တော့ဘယ်အရာမှမမြဲဘူးဆိုတာကိုသိရမယ်ဆင်ញင်နဲ့မမြဲဘူးလို့သိခြင်းဟာဘာအကျိုးရှိလဲလို့မေးကြည့်တွေ့တာမှုတွေကိုရှော့ချလို့ရတာလူတွေဟာတွေ့တာမှုဆွဲမဲ့မှုတွေပေါ်မှာတွေ့တာမှုဆွဲမဲ့မှုကိုအကြောင်းပြုပြီးတော့တွေ့တာတဲ့အရာအတွက်လှုပ်ချံလုံးမိသွားတတ်တယ်ပေါ့မကောင်းတာတွေလုံးမိသွားတယ်လုံးမိသွားလို့ဆိုးကျိုးတွေနဲ့တွေ့တတ်တယ်ဒါကြောင့်မို့တွေ့တာမှုကိုရှော့ချဖို့ရတယ်အရာခတ်သိမ်းဟာမမြဲဘူးဆိုတဲ့အနိစ္စတင်ညာထာဝရပြောင်းလဲနေတဲ့အရာတွေပဲလို့ဆင်ញင်သုံးသပ်နိုင်ရမယ်လို့သူဆိုတယ်အဲ့ဒါလို့မဟုတ်လို့ရှိရင်ကိုယ်စိတ်တွေအာယုန်တစ်ခုထဲမှာစူးစီးလို့မရဘူးတမာတိမရှိလို့စိတ်တွေဟာလွင့်ပြန်နေတဲ့တည်ငြိမ်မှုမရဘူးဆိုရင်တမာတိချင်းစင်နေတဲ့ကိုယ်စိတ်လေးကိုငြိမ်အောင်အာယုန်တစ်ခုထဲမှာစူးစိုက်လို့ရအောင်လို့ကိုယ်ဘာလုပ်နေသလဲအဲ့ဒီဘာလုပ်နေသလဲဆိုတဲ့အချက်ပေါ်မှာကိုယ်စိတ်လေးတည်ငြိမ်အောင်ထားနိုင်ဖို့ကြိုးစားအဲ့ဒီနှစ်ခုကိုစာယီနောလို့ပြောတာကမ္မထာအထုတ်ပြီဆိုလို့ရှိရင်ကတော့သမထကျင့်စဉ်ကိုလည်းစာယီနောဝိပဿနာတရားအထုတ်တာလည်းစာယီနောပဲသဘာဝကိုအတိမှန်ဆင်ញင်သုံးသပ်တယ်အဲ့ဒါတမာရီနဲ့ပညာတိုးတက်အောင်ကြိုးစားခြင်း